လာမယ့်ရာသီမှာချန်ပီယံလိဝင်ခွင့်ရရှိခဲ့ပါကတိုက်စစ်မှုဥပါမီယန်နဲ့လာကာဆက်ကိုအာဆင်နယ်အသင်းလာစာတိုးပေးသွားမယ်လို့သိရပါတယ်။ဥပါမီယန်နဲ့လာကာဆက်တို့ဟာအာဆင်နယ်အသင်းရဲ့လာစာငွေအများဆုံးရရှိနေသူတွေထဲပါဝင်နေပြီးလက်ရှိအချိန်မှာဥပါမီယန်ကတစ်ပတ်ပေါင်2သိန်း၊လာကာဆက်ကတစ်ပတ်ပေါင်3,000ရရှိနေပါတယ်။အာဆင်နယ်အသင်းကသူတို့ရဲ့ကျဲပွင့်တိုက်စစ်မှု2ဦးကိုစာချုပ်သစ်ချုပ်ဆိုဖို့ဆွေးနွေးမှုတွေပြုလုပ်နေပေမဲ့ပြည်လည်မှုမရသေးပါဘူး။ဒါကြောင့်လာမယ့်ရာသီမှာသာချန်ပီယံလိကစားခွင့်ရခဲ့မယ်ဆိုရင်လာစာတိုးပေးသွားမယ်လို့ဥပါမီယန်နဲ့လာကာဆက်ကိုဆွဲဆောင်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ရာသီမှာစတင်တွဲကစားလာတဲ့ဥပါမီယန်နဲ့လာကာဆက်တို့ဟာ2ဦးပေါင်း52ဂိုးသွင်းယူထားတယ်လို့သိရပါတယ်။ဥပါမီယန်ကအာဆင်နယ်အသင်းမှာစာချုပ်သက်တမ်း2နဲ့လာကာဆက်ကစာချုပ်သက်တမ်း3နဲ့ကျန်နေသေးတယ်လို့ပြောပါတယ်။